ကယားပြည်နယ်ဒီမော့ဆိုမြို့နယ်အတွင်းမှာဒီဇင်ဘာလ31ရက်နေ့မနက်အစောပိုင်းကနေမွန်လယ်ပိုင်းအထိဖြစ်နေတဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ကလေအနေနဲ့ပါတိုက်ခိုက်နေပါတယ်။မွန်လယ်3နိုင်ခွဲလောက်မှာဒီမော့ဆိုရက်စကန်နဲ့ဒေါငန်ခါရက်ကွက်အနီးတစ်ဝိုက်ကိုလေအနေနဲ့လာရောက်ပစ်ခတ်သွားတာဖြစ်တယ်လို့တိုက်ပွဲဧရိယာအတွင်းရောက်ရှိနေတဲ့ကယ်ဆေးသမားတအူကမြန်မာနှောင်းကိုပြောပါတယ်။ဒီဒီမော့ဆိုပဲဒီမော့ဆိုပဲအဲ့ဘက်ဒီအဖြစ်နေတဲ့ကွေးကဘက်မှာနှလုံးပြစ်သွားတယ်နှလုံးဒီဘက်ပြီးတော့ကြော့ဆက်တဲ့လေဘောကနေဘုံနှလုံးကျဲချလိုက်တဲ့အတန်အပါဝင်ဆက်တနက်တဲ့ပါအတွဲလိုက်ပြစ်ခတ်တဲ့နယ်ကိုလည်းကြားနေရပြီးကင်းနေပူပေါင်းတက်တွေဘက်ကတော့ထိခိုက်ဒဏ်ရာရသူတွေရှိတယ်လို့သူကဆက်ပြောပါဗျာမြန်မာနိုင်ငံကရရှိထားတဲ့ရုပ်သံမှတ်တမ်းတွေမှာပြန်တန်းနေတဲ့လေရင်တချို့ကိုတွေ့ရပြီးပြစ်ခတ်တဲ့နယ်ကိုလည်းကြားနေရပါတယ်မနက်6နိုင်ကလေးကတိုက်ပွဲစတင်ဖြစ်ပွားပြီးတဲ့နောက်စစ်တပ်ကလက်နက်ကြီးတွေနဲ့ပါနိုင်ငံခြားတစ်ခါဆက်တိုက်ပြစ်ခတ်နေတယ်လို့သိရပါတယ်ညနေပိုင်းအထိစစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်နေဆဲဖြစ်ပြီးကီနီပူပေါင်းတပ်တွေဘက်ကတော့ထိခိုက်ဒဏ်ရာရသူ12ဦးရှိတယ်လို့တိုက်ပွဲမှာပါဝင်တိုက်ခိုက်နေတဲ့ဒီဘော့ဆိုမျိုးနဲ့ PDF ပြန်ကြိုက်တာဝန်ခံကမြန်မာနိုင်ငံကိုပြောပါဗျာ။ဒီနည်းနည်းချင်းကြောက်မဲ့များမယ်တကယ်လေလာတဲ့ခင်တို့ဆိုလို့လူတွေကနည်းနည်းတော့ပုံထားတော့သူတို့ရန်တန်းပြည်တယ်ပဲအစ်ကြီးလည်းဒီရန်တန်းပြည်တော့ပဲထင်တယ်ဆိုနည်းနည်းချင်းဖြစ်တာပုံများတယ်လေနည်းနည်းပြည်တော့မသိတော့ဘူး။တိုက်ပွဲဖြစ်နေတဲ့နေရာနဲ့အနီးဆုံးရွာမှာရှိတဲ့စစ်ရှောက်စခန်းတစ်ခုကလူဦးရေ2000ကျော်လဲစိုးရိမ်ထိတ်လန့်ပြီးထွက်ပြေးတိတ်ဆောင်နေရတယ်လို့စစ်ပေးရှောက်ဒေသခံတို့ကပြောပါတယ်။ဒီစစ်ရှောက်စခန်းအောက်မှာချောင်းတစ်ချောင်းရှိရတယ်။အဲ့ဒီချောင်းမှာပဲအကုန်လုံးပြေးပုံးနေကြတာပေါ့။စစ်ရှောက်တွေကတိုက်ခိုက်တဲ့နေရာမရှိဘူးနော်။လောလောဆယ်လေးနဲ့လာတယ်ပုံးလာကျဲတယ်။အဲ့ဒီမှာတကူရေးပဲပေါ့နော်။ဒီဇင်ဘာ31ရက်နေ့မနက်တိုက်ပွဲမှာ KNY မျိုးသားများကာကွယ်ရေးတပ် KNDF အပါဝင်တခြားဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေပူးပေါင်းတိုက်ခိုက်နေတာပါ။ဒီမော့ဆိုမြို့နယ်ကစစ်ကောင်စီရဲ့ခရရ69ချီလင်တရင်ကိုဒီဇင်ဘာလ30ရက်နေ့ညပိုင်းမှာဝင်ရောက်ပစ်ခတ်ခဲ့ပြီးစစ်သား8ဦးသေဆုံးခဲ့တယ်လို့ KNY Democratic တပ် KDF ကထုတ်ပြန်ထားပါတယ်ခင်ဗျာ။